ကျွန်တော်တို့အပနာဝီထိကြကိုဆက်ကြည့်ပါမယ်။အပနာဇံယယံဆိုတဲ့စကားလုံးလေးပါလာတော့အပနာဇံဆိုရင်ဒီနေရာမှာအပနာဇံဆိုတဲ့နေရာမှာလောကီဇံလည်းပါမယ်။လောကုတ္တရာဇံ၄လည်းပါမယ်။လောကီဇံဆိုရင်ရိုးရိုးဇံတစ်မျိုးတည်းရှိမယ်။လောကုတ္တရာဇံလို့ပြောရင်မဲ့ရောဖို့ရောနဲ့ရှင်တဲ့ဇံ။နားလည်ပြီနော်။ဒါကြောင့်အပနာဇံယယံဆိုရင်လောကီဇံရောလောကုတ္တရာဇံနေရောလောကီဇံတက်တက်ဆိုလို့ရှိရင်ကတိုင်းနမိတ်စတဲ့ပွားရမယ်ကတိုင်းနမိတ်အာယုန်နေသွားရမယ်တဏ္ဍဘာဝနာကမထံလောကုတ္တရာဆိုရဲမက်ဖို့ဒီကြတော့ဘာဖြစ်မလဲတေဘူးမကယုံနံဒါကြောင့်စသည်လို့သူရေးထားတယ်ဒါကြောင့်အပနာဇံယယံကတိုင်းနမိတ်စသည်ကိုဆိုရင်စသည်ထဲမှာဘာတွေပါမလဲတဏ္ဍကမထံ40လဲပါမယ်တကယ်လို့ဝိပဿနာသာဖြစ်ခဲ့မယ်ဆိုရင်တိဗုမကတွေလည်းပါတယ်။စသည်ကိုအာယုံပြုကပွားများထုတ်သောယောဂီပုဂ္ဂိုလ်အားဆိုတော့ဒီပွားများထုတ်တာတမထဘာဝနာဖြစ်မယ်ဆိုရင်ဇံရမှာပေါ့။ဝိပဿနာဘာဝနာသာဖြစ်ရင်မဲ့ဖို့ရမှာပေါ့။ဒါဆိုရင်ပွားများထုတ်သောယောဂီပုဂ္ဂိုလ်အားဘယ်ကြမှာဟလာအပနာဆိုတဲ့ဇံမဲ့ဖို့ရမလဲဆိုရင်ဘယ်နမိတ်တွေဖြစ်ရမလဲ။တမထဆိုရင်ဩဃဟနမိတ်ပဋိဘာဂနမိတ်ဆိုတွဲရမှာပရိဘာဂနမိတ်ကြမှာအပနာဘာဝနာဖြစ်မလားမဖြစ်ဘူးလားဖြစ်မှာဖြစ်တဲ့အတွက်ကြောင့်ပရိဘာဂနမိတ်များသင်လက်ဆိုပြီးတော့သင်လာလျက်ဆိုပြီးညာလေးချို့အပနာဖြစ်လူလက်တော့ဆိုတော့အပနာဇံရတော့မယ်ဆိုရင်နဲ့ဆိုဩကပရိဘာဂနမိတ်တွေသင်လာပြီးတော့အပနာဖြစ်လူလက်တော့လိုင်းကြတော့မယ်ညာနတန်တယုတ်ကာမဝဆရဇောရှိခုလို့တွင်နဲ့ပါလာညာနတန်တယုတ်ကာမဝဆရဇောသောလို့မြင်နိုင်မြင်နိုင်ကုက္ကရိစာသိရမှာပေါ့ဟုတ်လားဒါဆိုရင်ကာမဝဆရဇောရှိခုလို့ပြောရင်ကာမကုသိုလ်နဲ့ဟလာဘာဖြစ်မလဲကရိယာဖြစ်မှာပေါ့ကာမကုသိုလ်ဆိုရင်ညာကာမကုသိုလ်သည်7ပါးကာမကရိယာက7ပါးကာမကုသိုလ်7ပါးကာမကရိယာ7ပါးထဲမှာဇံမဲ့ဘိုလ်ရဲ့အနိနာဖြစ်တဲ့သောတို့သည်တိဟိတ်ပဲဖြစ်ရမှာပေါ့ဒါဆိုရင်ညာနတံပယုကာမဝဆရသောရှိခုဆိုတာကိုလိုင်းတာထားရင်မဟာကုသိုလ်ညာတန်လေးနဲ့မဟာကရိယာညာတန်လေးဆိုတာသိနေရမယ်။မဟာကုသိုလ်ညာတန်လေးသည်ဘသူနဲ့ဆိုင်မယ်ပုထုဇဉ်နဲ့သိခနဲ့ဆိုင်မယ်။မဟာကရိယာညာတန်လေးသည်ဖရာယဟန္တာနဲ့ဆိုင်မယ်။ဒါကိုပေါင်းပြောလိုက်တော့ညာနတံပယုကာမဝဆရသောရှိခုလို့ပြောရင်ကုကရီလို့သိနေကြရမယ်ဟုတ်ပြီနော်တို့တွင်တဲ့အမတ်မရှိတခုခုသောဇောဆိုတော့ဟလာညာတန်ညာတန်၈ပါးညာတန်၈ပါးညာနာတန်ပြု၈ပါးတွေကကုသိုလ်ဖြစ်ဖြစ်ကရိယာဖြစ်ဖြစ်အဲ့ဒီတဲကအမတ်မရှိသောမနသာလည်းဖြစ်ခြင်းဖြစ်မယ်ဥပိ္ပခလည်းဖြစ်ခြင်းဖြစ်မယ်ကုသိုလ်လည်းဖြစ်ခြင်းဖြစ်မယ်ကရိယာလည်းဖြစ်ခြင်းဖြစ်မယ်တေးကြတာတော့ညာတန်ကတော့တေးကြမယ်ဟုတ်လားဒါကြောင့်အမတ်မရှိတခုခုသောဇောသည်တဲ့ဘာနာမည်ယူသွားလဲဝိသဇဉ်ထဲမှာကြည့်ရင်မနောဒွာရဝဇန်းရဲ့နောက်ပေါ့ပရိကံဥပ္ပစာအနုလုံကုသရဘူးဆိုတဲ့အမိနဲ့၄ချိန်နဲ့၄ချိန်လို့ပြောရင်ဘာပုပ်ကိုလဲမန္တရဲ့အစွမ်းနဲ့၃ချိန်လို့တွေ့ပြီဆိုရင်ပရိကံမပါဘဲနဲ့၃ချိန်ဆိုရင်စိတ်ခါဒါကြောင့်၄ချိန်ဆိုရင်မန္တဟုတ်လား၃ချိန်ဆိုရင်ပါလေဒိဋ္ဌ၄ချိန်ဆိုရင်ပရိကံဥပ္ပစာနုလုံကုသရဘူးလို့လေ၃ချိန်ဆိုရင်ဘာမပါဘူးလေပရိကံမပါဘဲနဲ့ဥပ္ပစာအနုလုံကုသရဘူးဆိုပြီးတော့၃ချိန်ဖြစ်ပြီးလင်းဆိုပြီးမြင်းဆောင်ဖြတ်လိုက်ဖြစ်တဲ့အခါမှာမန္တပညာပုဂ္ဂိုလ်တဲ့မန္တပညာပညာဆိုတာပညာပေါ့မန္တဆိုတာနှုတ်နေသောနှုတ်နေသောပညာဉာဏ်ရှိတဲ့ပုဂ္ဂိုလ်ဘာလို့သုံးလဲမန္တပညာသင်မြတ်တဲ့ပညာရှိတဲ့ပုဂ္ဂိုလ်တိတ်ခပညာလို့သုံးနေပြီအဲ့တော့အပနာဆိုတဲ့ဇံမဲ့ဖို့ဖြစ်ဖို့ဆိုတာသုကတိအားဟိဒီဟိတိဟိရဲ့လို့ပုဂ္ဂိုလ်လေးစားမှဘာပဲဖြစ်ရမလဲတိဟိတိဟိဆိုတာပဋိသင်္ဍေအခိုက်အထဲကဉာဏ်ရှင်ခဲ့ရမှာမဟုတ်လားတိဟိပုဂ္ဂိုလ်ဆိုရပညာရှိလားမရှိဘူးလားပညာရှိတဲ့တိဟိပေမဲ့နှုတ်နေတဲ့ပညာသင်မြတ်တဲ့ပညာသင်မြတ်တဲ့ပညာရှိတဲ့ပုဂ္ဂိုလ်ဆိုတာတစ်ချိန်ဆိုတစ်ချိန်ဆိုတော့ကိစ္စပြီးသွားတယ်နှုတ်နေတယ်ဆိုတော့ဒီချိန်နဲ့မရအောင်ထက်ခါထက်ခါတော့ तू သွားရတယ်။ဒါပေမဲ့ तू ကတိဟိတ်တော့တိဟိတ်မဟုတ်ဘူးလား။ဒါကြောင့်တိဟိတ်ပုဂ္ဂိုလ်ဖြစ်ခဲ့ရင်နဲ့ဘယ်ကစလဲ။ပရိကံကစပြီးတော့၄ချိန်နဲ့။စိတ်ကဖြစ်ခဲ့ရင်ပရိကံမလိုတော့ဘဲနဲ့ဥပ္ပစာကစပြီးတော့၃ချိန်ဖြစ်ပြီးတော့တဲ့။မန္တာပညာပုဂ္ဂိုလ်
Deka Binya Boguru Nai Lede Winete Tadi Alioswa Tadi Alioswa Suro Manda Bogu Suyin Prigan Uvesa Nulo Gudraguzu Benete Leje Leje Suyin Ngaje Nyao Ma Abanazo Pibibo Deka Bogu Suyin Uvesa Nulo Gudraguzu Bi Tongje Leje Nyao Ma Patimele Abanan Gasuyin Leje Nyao Sa Badu Dre Deka Ngaje Nyao Suyin Asin Vami Siruga, Langjaro me, Lee Jay Nyao, Na Jay Nyao Nai, Abanazo Nya Pisha, Lisa, Langjale, Navino, Aro, Arina Ma Sa Dota, Palu Dumele, Lee Jay Nyao Di, Deka, Na Jay Nyao Di, Man, We Dizin Lene Chala Yao, Ari Alma, Ba U Nu Go, Goma Lili Kanda, Ba Goma, U Goma, Nu Goma, Go Gama, Hola, Ba U Nu Go, ญาณีโทไล่ญาณีโทไล่ပြီးတော့ဟာလာပါငါဆိုတာငါးချိန်လေးရေးလိုက်အဲ့ဒါပါလေအပ္ပနာသောသဘောပေါက်တယ်နော်ပုံစံလေးအနေနဲ့ကြည့်မယ်ဆိုရင်ဒီပုံစံမျိုးပါဥနုကောငါဆိုရင်ဒါကာမတိဆိုပြီးရင်ပါလာမလဲအပ္ပနာသောတနည်းချင်းဒီချိန်သွားမှာပေါ့အပ္ပနာသောဒီချိန်အဲ့ဒီမှာပရိကံဥပ္ပဇာနုလောကုသရဘူးဆိုပြီးဒီအပ္ပနာသောဒီဘယ်နှချိန်ရောက်မှာရှိ ငါးချိန်မြောက်နောက်တစ်ခါကြာလို့ရှင်ဥပ္ပစာအနုလုံကုသရဘူးရဲ့နောက်မှာ၄ချိန်မြောက်မှာအပ္ပနာသောတစ်ချိန်ဒါဆိုရင်သူကဘယ်နှချိန်မြောက်မှာရှိတာလဲ၄ချိန်မြောက်မှာရှိတယ်ပေါ့ဒါဒီဘယ်ပုဂ္ဂိုလ်ရဲ့အစွမ်းလဲမန္တပုဂ္ဂိုလ်ရဲ့အစွမ်းဒါကမန္တဒါကဒိဋ္ဌာတိဌာဒါဆိုရင်မန္တပုဂ္ဂိုလ်ဒီမှာမညာနာတန်တယောကာမသော ဟုတ်လားရှေကုရုတိဆိုတော့မန္တဆိုတဲ့နေရာမှာပုရုဇေမန္တသိခမန္တတွေလည်းရှိမယ်ယဟန္တာမန္တတွေရောမရှိဘူးလားခရီးရောမပါတော့ခရီးဆိုတာသိခပဲဟုတ်ပြီနော်အဲ့တော့ယဟန္တာတွေဖြစ်ခဲ့မယ်ဆိုရင်တော့မန္တယဟန္တာဆိုရင်မဟာကရိယာညာတန်လေးဟုတ်ပြီနော်ပုရုဇေမန္တသိခမန္တတွေဆိုရင်မဟာကုသိုလ်ညာတန်လေးတို့ဒီသီကံဥပ္ပစာနုလုံကုသရဘူးလို့၄ချိန်ဒါ၄ချိန် ငါးချိန်မြောက်ကြတော့မှာဖြစ်ပြီလေအပ္ပနာသောဖြစ်နေစိတ်ခါတွေကြလို့ရှိရင်တော့မဟာကုသိုလ်ညာတန်လေးဒီပုရုဇဉ်စိတ်ခါတွေမှာဖြစ်တဲ့မဟာကုသိုလ်ညာတန်လေးဆရာယဟန္တာဆိုရင်မဂရိယာညာတန်လေးတို့ဒီဥပ္ပဇာနုလို့ကုသရဘူးလို့သုံးချိန်၄ချိန်မြောက်မှာပါဖြစ်လေအပ္ပနာသောဖြစ်ကြတယ်ရှင်းပါပြီနော်အဲ့ဒါလေးသိနေကြရဒီလိုက်နိုင်လားနိုင်နိုင်တယ်ခဲဒါဆိုရင်ဒီဘက်မှာမှတ်ချက်ကိုကြည
为比如说谢巴斯罗马哈古娘为雷耶马哈格里娘为雷某啦他说娘那为比如说第一的娘里出来南北地第二南北地娘妈经过的地位后来南北地路者娘妈经过的地位娘里出马古娘马哈格里娘那为比如说的娘那为比如说的娘先啦娘那今年最长的娘里出马开干走路吵架的地位好比喏年上去走路吵架的地点把这这里三的压骨盖比我们修行马虎压比喏那么的切那么呢马古都娘为礼马格里亚娘为礼是的嘎马我是让娘那为比如说是八路的那么呢阿巴那阿南德鲁巴内地亚别西马占奶多少娘里出阿南德鲁巴内地亚别西说阿南德拉萨是的马哈古娘丹里马哈古娘为礼马哈格里娘为礼如的不离看乌巴萨努鲁古德鲁南美亚啦美亚的阿卓讲咱说的阿巴那古在在结束就路没亚的阿卓的不离看萨迪那些男亚里出不离看萨迪那些男性七八迪的后边喏他说的马哈古都娘为礼马哈格里亚娘为礼放来路线干嘛我是让娘那为比如说西库路也阿拉迪尼亚嘛不离看乌巴萨努鲁古德鲁南美美亚亚亲将路美丽大卫国法路美亚的来路比如南北地切嘎娘那为比如这些阿卓娘妈今年阿卓叫马开干走路超车的阿卓咱的亚里古盖比罗没修难好比喏然后这些南北地
အပနာဇောရီကိုလည်းအနန္တရူပနေတရားဖြစ်စီမတန်နိုင်တဲ့အတွေ့အကြောင်းများလေးသူပရိကံဥပ္ပစာအနုလောဂုတ္တရဘုမတန်နိုင်ဇလဇောရီပရိကံဥပ္ပစာအနုလောဂုတ္တရဘုတန်နိုင်တာဒီဘာဇောလဲလို့ကြည့်ရင်မဟာကုညာတန်လေးရဲ့မဟာကရိယာညာတန်လေးရဲ့ဟုတ်လားမဟာကရိယာညာတန်လေး ဒီမှာအခုတို့ညာတန်လေးနဲ့မာသရိယာညာတန်လေးတို့ဒီသားလေးပရိကံဥပ္ပစာအနုလုံဂုတ္တရဘုတတ်နိုင်။ဒါကြောင့်လေညံနဲ့ရှင်လို့တဲ့။ဒါဆိုရင်ကျန်နေတဲ့ညာနာဝိပယုဇောတွေဟလာမဟာကုညာဝိလေမဟာကရိညာဝိလေတို့ပရိကံဥပ္ပစာအနုလုံဂုတ္တရဘုမတတ်နိုင်တာပြောပါဆိုနံပါတ်၁ချက်ကညံကင်းနေတဲ့အတွက်ကြောင့်ညံကင်းနေတဲ့အတွက်ကြောင့်အပနာဆိုတဲ့ဇံဖြစ်ဖို့ ကတိုင်းနမိတ်အာယုံတွေကိုကတ်ပြီးတော့မချုပ်နိုင်တဲ့အတွက်ကြောင့်လည်းဖြစ်ဘူး။နောက်တစ်ခုကပရိကံချုပ်ပြီးမှဥပ္ပစာဖြစ်။ဥပ္ပစာချုပ်ပြီးမှနုလုံဖြစ်အနုလုံချုပ်ပြီးမှဂုတ္တရဘုဖြစ်ဂုတ္တရဘုချုပ်ပြီးမှဇံဇောအပနာဇောဖြစ်ရတဲ့အတွက်ကြောင့်ဒီအပနာဇောတွေဒီအရှိကဟလာဂုတ္တရဘုတို့ရဲ့ဗာပြမယ်ဇက်တိုက်ကျေးဇူးပြုခြင်းဆိုတဲ့အနန္တရပစ္စည်းတက်။ အနန္တရာပစ္စည်းမှာမှာအာသီသောမိယာကိုပြောတော့အနန္တရာနဲ့ဥပနေတရာပေါင်းလိုက်တော့အနန္တရူပနေတရာဒါကြောင့်ပရိကံဥပ္ပစာအနုလုံဂုတ္တရဘုတို့ဒီညာတန်ဖြစ်ခဲ့မယ်ဆိုရင်သက်ဆိုင်ရာအပနာဇံသောမဲ့သောကိုဇောတွေကိုအနန္တရူပနေတရာတတိနဲ့ကျေးဇူးမပြုနိုင်ဘူးလားသို့တော့ညာဝိဖြစ်ခဲ့ညံမှမရှင်တဲ့အတွက်ကြောင့်တုတ်လောက်၆ချားတယ်ဟုတ်တယ်နော်ဒါကြောင့်အနန္တရူပပစ္စည်းမတက်နိုင်တဲ့အတွက်ကြ
样还麻烦，哪里不呢？给阿拉比罗写来背吧哦。